ကျွန်တော်တို့ဒီကွန်ပျူတာလေးကိုလိုအပ်တဲ့ driver ကိုကျွန်တော်တို့တွင်းပြီးတော့ကျွန်တော်တို့ restart ချပြီးတော့အခုဆိုရင် Windows တစ်ဖန်ပြန်လည်ပြီးတော့မှပြန်ပွင့်လာပြီเนาะအဲ့တော့Windows ကလည်းပဲပွင့်လာပြီဆိုတော့ကျွန်တော်တို့တွင်း driver အောင်မြင်လားမအောင်မြင်ဘူးလားဒီ set ထဲမှာကိုတကယ်လုပ်ပြီလားမလုပ်ဘူးလားဆိုကျွန်တော်ကကြည့်ရအောင်เนาะအဲ့တော့ကျွန်တော်ရဲ့ဆက်ရဲ့ CPU အမျိုးအစားကတော့Intel Core i3 CPU ကိုအသုံးပြုထားတယ်เนาะအဲ့တော့တွဲ graphic က Nvidia GeForce 940MX နဲ့အသုံးပြုထားတယ်เนาะအဲ့တော့ကျွန်တော်ဒီအဲ့ဒါလေအဲ့ဒီ driver လေအဲ့ဒီ graphic ကလေ graphic card driver တို့ဒီ CPU driver တို့ရှိမရှိကျွန်တော် directly ခောက်ကြည့်အောင်နော်ခောက်ကြည့်မယ် okay ပေါ်လာရယ်နော် Intel graphic setting ဒီပုံစံပေါ်တာကျွန်တော်ကဒီလိုအပ်တဲ့ graphic driver တွေဒါကထည့်သွင်းတော့အောင်မြင်သွားပြီဆိုတော့ပြတာNvidia ဆိုလည်းပဲ graphic ကဆိုလည်းအောင်မြင်သွားပြီเนาะအဲ့တော့ကျွန်တော်driver မသွင်းခင်တော့ကျွန်တော်ပြောတဲ့ဒီအလင်းအမောင်အမိန်ချဲ့တာเนาะဒါလေးကိုနှိပ်ကြည့်မယ် okay အဲ့တော့ဒါတော့30% အနေထားအလင်းရောင်လေးပေါ့နော်အဲ့တော့ကျွန်တော်ကဒါလေးကိုတစ်ချက်တင်ကြည့်အောင် okay 50% 50% ဆိုတဲ့အနေထားမှာကျွန်တော်ကအလင်းရောင်ကပိုပြီးလင်းလာတယ်နည်းနည်းမိန်ရာကနေလင်းလာเนาะကျွန်တော်တို့နောက်တစ်ချက်ထပ်နှိပ်ကြည့်မယ်เนาะ okay 75% ပိုပြီးလင်းလာတယ် okay 100% လုံးဝလင်းထိန်နေ okay เนาะကျွန်တော်တစ်ချက်နှိပ်ကြည့်အောင် okay 0% okay 25% okay အဲ့တော့ကျွန်တော်ပြောရှင်းတာကျွန်တော်ဒီ driver မသွင်းခင်တုန်းကကျွန်တော်ဒီ set မှာဒီလိုလုံးနိုင်တဲ့ performance အစွမ်းအစရှိပေမဲ့လည်းပဲ driver မရှိတဲ့ခါကျတော့ဒီကောင်လည်းဘလောက်ပဲလုံနေပါစေလဲနေပါစေအလောကမလုံနိုင်စောင်းမစောင်းဆောင်နိုင်အဲ့တော့ဒီလိုစောင်းဆောင်နေပြီးတော့ကျွန်တော် driver ကိုပြည့်ပြည့်ဝစောင်းဆောင်နိုင်ဖို့အတွက်က driver ကိုလိုအပ်တယ်ဆိုတာဒါပြောတာအဲ့တော့ကျွန်တော်က Windows တင်ပြီးတဲ့နောက်ပိုင်းကလည်းပဲ Windows ကို activate လုပ်ပြီးတဲ့နောက်ဒီ driver ကိုလည်းပဲထည့်သွင်းဖို့လိုအပ်တယ်เนาะအခုဆိုရင်ကျွန်တော်ကဒီ PC သလုံးအတွက်လိုအပ်တဲ့ driver ကျွန်တော်ထည့်သွင်းပြီးတော့အဲ့နောက်မှာကျွန်တော်ကအခုလည်းလက်တွေ့စမ်းသပ်ပြီးပြီเนาะအဲ့တော့ဒီ Windows အတွက်ဘာ driver လေးဂျန်သေးလဲဆိုကျွန်တော်တစ်ချက်လေးတွားပြီးစမ်းစစ်ကြည့်အောင်เนาะအဲ့တော့ကျွန်တော်ဒီthis PC ဆိုကျွန်တော် right click ခောက်မယ်ပြီးတော့ manage ကိုကျွန်တော်တွားမယ်เนาะ okay နည်းနည်းစောင့်အောင်မယ်နော်ကျွန်တော် refresh လုပ်ကြည့်အောင် okay ပွင့်လာပြီနော် okay အဲ့ဒီ camera management ကိုတွားပြီးတော့ကျွန်တော် driver device manager ဆိုရှိနော် device manager တော့ဒီ device manager ဆိုဒီကွန်ပျူတာတွေမှာလိုအပ်တဲ့ driver လေးကိုသူအကုန်လုံးတွေမှာပေါ်ပြနေမယ်ဒီရှိရမှာ driver ကိုလည်း twin peak driver ကိုပေါ်ပြနေမယ်နော်အဲ့ဒီ audio ဆိုတော့ဒီ audio နဲ့သက်ဆိုင်တဲ့သူရဲ့ driver နော်ပြီးတော့ကျွန်တော် battery နဲ့သက်ဆိုင်တဲ့ driver ပြီး bluetooth ဆို bluetooth သက်ဆိုင်တဲ့ driver မျိုးစားနော် camera ဆို camera နဲ့ပတ်သက်တဲ့ driver ကိုသူအမျိုးမျိုးသူပေါ်ပြတယ်เนาะအဲ့တော့အကယ်၍များ driver တွေမရှိဘူး driver လောဆိုသူကအဝါရောင်လေးနဲ့note ဒီအလတ်ပေါ့နော်ဒီသတိပေးချက်ပုံစံနေတယ်အဲ့ဒါအဝါရောင်လေးနဲ့ပေါ်ပြနေမှာเนาะအဲ့တော့ဒီကွန်ပျူတာတစ်လုံးအတွက်အခုဆိုရင်ကျွန်တော်ကဒီကွန်ပျူတာတစ်လုံးအတွက်လည်းပဲWindows တင်နေပြီးချင်းလိုအပ်တဲ့ activate လုပ်တာလည်းပဲကျွန်တော်ပြီးသွားပြီเนาะဒီ activate ဆိုတာဒီ Windows activate ဖြစ်သွားပြီเนาะအဲ့ဒါ Windows လည်းပြီးသွားပြီပြီးတော့ကျွန်တော်ကလိုအပ် driver ကျွန်တော်ပြီးသွားပြီအဲ့တော့နောက်ထပ်ဘာလိုအပ်သေးလဲဆိုတော့ကျွန်တော်set တစ်လုံးမှာအသုံးပြုရှင်တဲ့ software လေးတွေကိုထည့်သွင်းဖို့ပဲကြံတော့တယ်เนาะအဲ့တော့အဲ့ဒါကိုကျွန်တော်နောက်တစ်ခါမှပဲကျွန်တော်ဆက်သွားအောင်เนาะအဲ့တော့ခုတော့driver တွင်းတော့အောင်မြင်ပြီးတဲ့နောက်ပိုင်းကျွန်တော်ကဒီ set တစ်လုံးမှာစွမ်းဆောင်နိုင်တဲ့အရေးအသွေးရှိတဲ့အတိုင်းကိုတကယ်အလုပ်လုပ်မလုပ် driver တွင်းလို့ရပြီးတော့မှအဲ့ဒါကျွန်တော်စမ်းသပ်တာเนาะအဲ့တော့ဒါလည်းစမ်းသပ်လည်းအောင်မြင်သွားပြီဆိုတော့ကျွန်တော် driver တွင်းတာအောင်မြင်သွားပြီเนาะကဲအားလုံးကိုကျေးဇူးတင်ပါတယ်